ိုင်ဝမ်သမ္မတတဲ့လိုင်ရှင်တွေကိုတရုတ်ကဖိအားပေးသတိပေးနေတဲ့အချိန်မှာအမေရိကန်ကထိုင်ဝမ်ကိုကာကွယ်ဖို့ကြိုးပမ်းလျက်ရှိနေတယ်လို့ဟောင်ကောင်ပို့စ်ကဖော်ပြခဲ့ပါတယ်။တရုတ်ဟာထိုင်ဝမ်သမ္မတတဲ့ကျန်းသက်စာကျင်းဆိုတဲ့မေလ24ရက်နေ့ကထိုင်ဝမ်ကျွန်းအနီးကိုပုံကျဲလေယာဉ်တွေဆေလွတ်ခဲ့ပြီးထိုင်ဝမ်အပေါ်ဖိအားတွေကိုမြင့်တင်ခဲ့တာပါ။မေလ23ရက်နေ့ကလည်းတရုတ်ဟာထိုင်ဝမ်ကျွန်းပတ်ပတ်လည်မှာစစ်တင်းဘော19စင်းမရင်းရဲတပ်ဖွဲ့တင်းဘော16စင်းစစ်လေရင်49စင်းစေလွတ်ခဲ့ပြီးစစ်ရေးလက်ချက်မှုတွေပြုလုပ်ခဲ့ပါဗျ။အဲ့ဒီလေရင်တွေထဲက35စင်းဟာထိုင်ဝမ်ရေလက်ကြားရဲ့အလဲစီးကိုဖျက်ချော်ပြန်တန်းခဲ့တာပါ။တရုတ်ကတော့ထိုင်ဝမ်ကိုသိမ်းပိုက်ဖို့သူတို့ရဲ့စွမ်းဆောင်ရည်တွေကိုစမ်းသပ်တဲ့အနေနဲ့စစ်ရေးလက်ချက်မှုတွေပြုလုပ်ခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါဗျ။တရုတ်ကမ္ဘာရှိချင်းပင်ဟာပြီးခဲ့တဲ့နှစ်က2029ခုနှစ်အတွင်းလုံဆောင်စရာကိစ္စတွေအတွက်အသင့်ပြင်သာဖို့စစ်တပ်ကိုညွှန်ကြားခဲ့ပါဗျ။အဲ့ဒီညွှန်ကြားချက်ဟာတရုတ်ကထိုင်ဝမ်ကို2029ခုနှစ်မှာတည်ယူနိုင်ခြင်းရှိတယ်ဆိုတဲ့လက္ခဏာကိုကဘာကိုပြသခြင်းဖြစ်တယ်လို့ကျွမ်းကျင်သူတွေကပြောကြခဲ့တာပါ။ကိုရီးယားစစ်ပွဲကာလဖြစ်တဲ့1950ခုနှစ်မှာတော့အမေရိကန်နိုင်ငံဂျာယီမူဝါဒချမှတ်ရေးဆွဲတဲ့ဝါရင်နိုင်ငံရေးသမားဂျွန်ဖော့စတာဒူလက်ဆာကျွန်းစုတရုတ်အမိရှိမဟာဗျူဟာကိုဖော်ဆောင်ခဲ့ပါတယ်။အဲ့ဒီမဟာဗျူဟာဟာအနောက်ပစိဖိတ်ဒေသမှာအနောက်နိုင်ငံတွေရဲ့ပစိဖိတ်ရေတပ်စခန်းတွေတည်ဆောက်ပြီးအဲ့ဒီအချိန်ကဆိုဗီယက်ယူနီယံနဲ့တရုတ်ကိုဝိုင်းဝန်းပိတ်ဆို့ဖို့ရည်ရွယ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအစီအစဉ်ဟာစေအေးကာလာတော်အတွင်းအဓိကပြဿနာတစ်ခုမဟုတ်ခဲ့ပေမဲ့ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတရုတ်ရဲ့ပထဝီနိုင်ငံရေးအခြေအနေတွေကြားမှာအမေရိကန်အတွက်အဓိကကြားတဲ့မဟာဗျူဟာတစ်ခုအဖြစ်ဆက်လက်တည်ရှိနေတာဖြစ်ပါတယ်။အဲ့ဒီမဟာဗျူဟာစတင်ခဲ့တာဟာအခုဆိုရင်83နှစ်ရှိလာခဲ့တဲ့အချိန်မှာတရုတ်ကထိုင်ဝမ်အနီးစစ်ရေးလက်ချက်မှုတွေထပ်မံပြုလုပ်ပြီးထိုင်ဝမ်ကိုထိန်းချုပ်ဖို့ပြင်ဆင်လာခဲ့တာပါ။တရုတ်ကကွယ်ရေးဝန်ကြီးဌာနကလည်းတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ရဲ့အရှေ့ပိုင်းစစ်နယ်ဝန်ဌာနချုပ်ဟာထိုင်ဝမ်ကျွန်းအနီးမှာဂျီတက်ရေတက်လေတက်နဲ့ဒုံးကျည်တပ်ဖွဲ့တွေနဲ့စစ်ရေးလက်ချက်မှုတွေလှုံ့ဆော်ခဲ့ကြောင်းကြေညာချက်ထုတ်ပြန်ခဲ့တာပါ။အဲ့ဒီတပ်ဖွဲ့တွေအကြားပူးတွဲစစ်ဆင်ရေးစွမ်းဆောင်ရည်တွေကိုစမ်းသပ်လိုတာကြောင့်အဲ့ဒီစစ်ရေးလက်ချက်မှုတွေကိုပြုလုပ်ခြင်းဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ဒါကြောင့်လက်ရှိအခြေအနေတွေအရအမေရိကန်ဟာကျွန်းစုတရုတ်မဟာဗျူဟာကိုအာရုံပြန်ဆိုင်လာရတဲ့အခြေအနေကိုရောက်ရှိခဲ့ပါတယ်။လက်တလုံးမှာအမေရိကန်ဟာဂျပန်ကအစားဖိလစ်ပိုင်အင်ဒိုနီးရှားအလဲဩစတြေးလျနိုင်ငံအစုံကျွန်းစုတွေပါဝင်တဲ့မဟာဗျူဟာတရက်ကိုအကောင့်ထဲပေါ်နေပြီးစစ်စကန်းတွေနဲ့ရေတပ်စကန်းတွေထားရှိဖို့လှုံ့ဆော်နေတာပါ။ဒါကြောင့်ထိုင်ဝမ်ကိုကာကွယ်ဖို့အတွက်ဒေသတွင်းနိုင်ငံတွေနဲ့ကာကွယ်ရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်နေတယ်အမေရိကန်ရဲ့မဟာဗျူဟာအလုပ်ဖြစ်မဖြစ်ကိုစောင့်ကြည့်ရမှာဖြစ်ကြောင်းကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။